Okay ဒါဆိုရင်ဒီနေ့မှာတော့ကျွန်တော်တို့ဒီတစ်ခါတော့ဗာလဲဆိုတော့ကျွန်တော်တို့ဒီမှာပေါ့နော်ကိုယ့်ရဲ့အရှိန်တွေထဲကနေပြီးတော့ရွေးပြီးတော့ပေါင်းတာနှစ်တွေပေါ့နော်တာမန်အားဖြင့်ဆိုကျွန်တော်တို့ဗာတွေပေါင်းလဲရွေးပေါင်းနေဆိုရင် summit နဲ့ပေါင်းတယ်ဒါပေမဲ့ဒီမှာကျတော့ summit နဲ့ပေါင်းလို့မရအောင်ကျွန်တော်တို့ကဗာလုပ်တာလဲနှစ်တွေကိုရွေးပေါင်းမှာနှစ်တွေရေးတဲ့အခါမှာလတွေရောအထဲထဲမှာထည့်မရအောင်လား8ရက်9လဗာလဲဆိုရင်ဒါပါတော့အောက်တိုဘာလ9ရက်စသဖြင့်ရေးရတယ်အဲ့ဒါဆိုတော့ကျွန်တော်တို့က criteria ဒီ2019လို့တည်းယူလို့မရအောင်ခုလိုမျိုးရေးထားရင်ပေါ့နော်ဒါပါတော့ဟိုရက်ကဘေးရက်ပဲဖြစ်ဖြစ်2019ဖြစ်ရင်ပြီးရောဆိုကျွန်တော်တို့ကရွေးပေါင်းခိုင်းတာဒါဆိုရင်ဘာသွားမလဲဆိုရင်ကျွန်တော်တို့အခုပေးထားတဲ့ပုံစံလေးပေါ့နော် sum function ရဲ့ if function ရဲ့ year function 3ခုပေါင်းတော့ပါမယ်ဒါဆိုရင်သွားမယ်နော်ဒါဆိုရင်ဒါလေးတွေဖြတ်လိုက်ပါမယ်အားလုံးပုံမှန်အားဖြင့်ဆိုတော့ဒါလေးကတော့တည်ပြီးသားပါဘာလို့လဲတိုးတယ်ပေါင်းခိုင်းတယ်အကုန်လုံး select မဲ့ order ညီမချင်းနဲ့ပေါင်းတယ်တွေ့တယ်နော်ဒါလေးကတော့ဒါဆိုရင်တို့ကဒီမှာတော့ရွေးပေါင်းမယ်တိုးတဲ့ amount in 2070ဒါတော့ဆက်ခွန်မှာရှိတဲ့ amount တွေကိုပဲရွေးပေါင်းခိုင်းတယ်ဒီထဲကနေပြီးတော့โอเคနော်ကျွန်တော်ကတော့ဒီမှာစဉ်းစားတိတ်တိတ်လေးတွေပဲရေးထားပါတယ်ဘာကြောင့်လဲဆိုတော့ကျောင်းသားတွေနည်းနည်းရှုပ်မှာဆိုတဲ့ကြောင့်ညင်လွယ်အောင်စစ်လို့လွယ်အောင်တော့ကျွန်တော်ရေးပေးထားတာပါရေးပါမယ်ညီမြချင်းပေါင်းမှာဖြစ်တဲ့အကြောင်းဘာလုပ်မလဲကျွန်တော်တို့က sum ပါတပည့်ကလေးနေပါဒီမှာ number ဆိုပြီးရှိပါတယ်အဲ့ဒီမှာမသွားပါနဲ့ကျွန်တော်ကဘာလုပ်မှလဲရွေးပေါင်းမှာဖြစ်တဲ့အကြောင်း if function ခေါ်ပါမယ်โอเคเนาะဒီပုံစံခေါ်လိုက်ပြီးခေါ်ပြီးသွားရင်ကျွန်တော်တို့ကနောက်ထပ်ကဘာလုပ်မှလဲနှစ်တွေထဲကပေါင်းမှာရွေးပေါင်းမှာပုံမှန်အားဖြင့်ဆိုရင်ကျွန်တော်ရိုးရိုးလေးရွေးပေါင်းရလို့ရတယ်ဒီမှာကျတော့နှစ်တွေဖြစ်တာဖြစ်တဲ့ကြောင့်ကျွန်တော် years function ကိုခေါ်ရပါတယ်โอเคเนาะဒါဆိုရင်ကျွန်တော်တို့ကအမှတွေ့လား year ဆိုခေါ်လိုက်တပည့်ကလေးနေလိုက်ဒီမှာ serial number တွေမှတ်ပါမယ် serial number ဆိုတာဘာပြောလဲကျွန်တော်တို့ရဲ့ date တိုင်းရက်တွေကိုပြောတာပါကျွန်တော်ရေးမဲ့ဒီနှစ်ကာလတွေပြောတာဒီနှစ်ကာလတွေအကုန်လုံးမှတ်ပါကိုရေးမဲ့နှစ်ကာလတွေအကုန်လုံးမှတ်ပြီးတော့ရင်ဘာလုပ်မလဲဆိုရင်ကျွန်တော်တို့ဒီမှာပေါ့နော်ခွင်လေးခတ်ပါရပြီနော်ခွင်ခတ်ပြီးတော့ရင်ထားပါတော့ကျွန်တော်တို့ဒီတော့ရေးထားတဲ့ကျွန်တော် date တိုင်းတွေအကုန်လုံးကဒါလည်းဘာလုပ်မလဲ equal ညီခဲ့မယ်ဘယ်လောက်နဲ့လဲအရင်ဆုံးပေါ့နော်မရေးခဲ့မှာကျွန်တော်ဒီလိုမျိုးလေးအပြင်မှာထုတ်ထားပြီနော်2019တက်ချမှာတယ်2019 2018တက်ချမှာတယ်2018ဆိုရေးပေးထားပါ2019နဲ့ညီခဲ့မယ်ဆိုရင်ရလားပြီးသွားရင်ကော်မှာကုတ်ပါမယ်ဘာလို့ပြောမလဲ value 2ဆိုတဲ့နေရာမှာကျွန်တော်တို့ဘာလို့ခိုင်းမှာလဲဆိုတော့ရွေးပေါင်းခိုင်းတဲ့အရာတွေပေါင်းခိုင်းပါမယ်ဒါကြောင့်ကျွန်တော်တို့ဘာတွေပေါင်းမှာလဲဆိုရင်ကျွန်တော်တို့ဒီမှာ amount တွေပေါင်းပါမယ်ရလားတူတယ်မပါစေနဲ့เนาะဘာလဲဆိုရင်ကျွန်တော်တို့ C2 ကနေပြီးတော့ D10 ထိရွေးပေါင်းခိုင်းတာပါပြီးတော့ရင်တော့ကော်မှာကုတ်ပါမယ်ဒါဆိုရင်နောက်တစ်ခုကပါလဲဆိုရင် value false ဆိုတဲ့နေရာမှာတော့အဲ့လိုမှမဟုတ်ဘူးဆိုရင်တော့ကျွန်တော်0ပေးပါမယ်เนาะအဲ့လိုမျိုးလေးရေးပါမယ်ရမလားโอเคเนาะဒီလိုမှမဟုတ်ကျွန်တော်က0ရေးလိုက်မယ်ပြီးတော့ရင်ဘာလုပ်လဲခွင့်ပေးပါဒါကပထမဆုံးခွင့်တစ်ခုပဲရှိပါသေးရဲ့ year ဒီ if function နဲ့ sum အတွက်ပြန်ပေါင်းပေးရပါမယ်เนาะခွင့်ပေးပါရမလားဒါဆိုကျွန်တော် function ရဲ့ပုံစံလေးပြန်ပြောပြမယ်เนาะဒီနားမှာနည်းနည်းရှုပ်တယ်ဒီဘာမှာပြောပြမယ် sum ဆိုတာဘာပြောရလဲဒီ sum ကပုံမှန်အားဖြင့်ကျွန်တော်တို့ဒီရဲ့ဟာလေးကိုတွားပြောတာရွေးပေါင်းမယ့်ဟာပေါ့เนาะ if ရွေးပါမယ်ဘေးထဲကရွေးမှလဲဆိုတော့ year ထားပါတော့ကျွန်တော်တို့ရေးထားတဲ့ date တွေပေါ့เนาะဒီမှာဆိုရင် B2 to B10 ထဲကနေရွေးလိုက်တာဘာရွေးရလဲ2019ရေဆုံးရွေးလိုက်တာအဲ့လိုရွေးထားတဲ့ဟာတွေမှာဘာလုပ်တာလဲဒီမှာ sum ဘာလုပ်ရလဲပေါင်းလိုက်တယ်ဒီထဲမှာအရင်ဆုံးရွေးပေးတယ်ရွေးပြီးတော့ဘာလုပ်လဲသူကပေါင်းပြီးတော့အဲ့လိုမှမဟုတ်ဘူးဆိုရင်တော့ဘာလို့ပြောလဲ0လို့ပြောပါမယ်ရရင်နော်အန်နာလေးခေါ်လိုက် sorry နှစ်တွေကိုတွက်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဘာလုပ်ရမှာလဲဆိုတော့ဒီမှာရိုးရိုးပေါ့နော်အန်နာခေါ်လို့မရcontrol ရဲ့ရှစ်က ni sorry ကျွန်တော်ဒီမှာရှာမယ်နော်ဒီမှာဘာလုပ်မလဲဆိုရင် control ရဲ့ရှစ်က ni ခေါက်ချလိုက်ရလားဒါမျိုးလေးရပါမယ်โอเคเนาะဒါကကျွန်တော်ကခုနစော်ကြီးကုန်းညှိနေလို့ပါเนาะ control shift ni လေးခေါက်ချလိုက်ရင်အခုလိုမျိုးလေးအဖြစ်ထွက်ပါလိမ့်မယ်ဟိုအောက်ကဟာလည်းအတူတူပါပဲအဲ့လိုမျိုးလေးတွက်ကြည့်ပါ